ကျွန်တော်တို့အချိန်ကဥပဒေပုံမှန်221ရာနိုင်ငံတော်စီမံရေးအုပ်ချုပ်ကောင်စီရဲ့တက်တမ်းကို66လောက်တွင်းမြင့်တမ်းမှတ်ခဲ့